ဒါလေးကဘန်ကောက်ကအထည်ပေါ့နော်အထည်ဗလဲရရဇာလေးနဲ့ရင်ပုံးလေးချုပ်ပြီးတော့စီကွက်လေးတွေထိုးထားပါတယ်ဟမ်မိတ်ထိုးသေးလေးနဲ့ပါချစ်စရာလေးကွာလှလိုက်တာဒါနောက်ချစ်စစ်လေးနဲ့ပါနော်ရင်ပုံးအစ်စ်တော့မဟုတ်ပေါ့နော်ဝတ်လိုက်လို့ရှိရင်စစ်ကလေးဆွဲရုံပဲပေါ့နော်ချစ်စရာလေးသူကတော့ဒီလက်ကော့ချိတ်လေးနဲ့ပေါ့နော်ကဲဒီ1 set လေးပါချစ်စရာလေးလှလိုက်တာဒါလေးဝတ်လိုက်ရင်လုံးဝကွက်တစ်ကလေးဖြစ်ပြီးတော့ချစ်စရာကောင်းနေမှာပါရှင်ကဲနောက်တစ်ထည်ကကြတော့နောက်တစ်ထည်ကဖြူလေးပါပုံစံလေးကတိတ်ပြီးတော့မကွာပါဘူးရှင်မကြောက်ဖြူလေးချစ်စရာလေးသူကကြတော့ထိုးတဲ့ဟာလေးတစ်မျိုးပေါ့နော်လက်ဘေးမှာတော့ဒီပေါ့နော်ချစ်စရာလေးကြည့်ပါလှလိုက်တာသူလည်းအနောက်ကျေးစင်းနဲ့ပဲเนาะအနောက်ကျေးစင်းပလီနဲ့ပါပဲရှင်လှလိုက်တာချစ်စရာလေးကဲဒါလေးကတော့ဘန်ကောက်ကမှာတဲ့အထည်လေးပဲဖြစ်ပါတယ်ရှင်